ကျွန်တော်ဟာမြမစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ကြာဆောင်ရှင်ဒေဗလော့ပ်မန့်ဟက်တယောက်ဖြစ်ပြီးအင်ဂျင်နိုင်ငံများကြီးအောင်မြင်ချက်ကြောင့်နေပြီးဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရာတွေခက်ခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲအဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကြရောကရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင်းတင်းန
ding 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 a chu yi go taw khu lu ba de ta ja go le zon phyo taw lu ya ba de a chu yi plin go ta wet taw lu ya ba de pi yin 7 minute jan yin pyan phaw ba me pyan phaw lu twi chu tya the yauk bi so yin do ta ja khan me thamin thum mho mong ta khu go do a nay thong no ting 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 mho so da le bon bon mho sa lai bo lu ba de pi yin do chan win go twa pya bi do jama si twi tu taw am la cha taw am la song phyat bo lu ba de da twi chu da cha yin long a me a che Edima Changa the Chega. Do you Bajong Mia Chado at the Les or a go will be a misanci Buluva? Do you Bajong Mia Chala? Carina de Diamond Sandy Rave. Carina de Siva Down in Rave. Carina Siapida in a town and gown in Rave. Dinijama Bajong, do you Chado at the Lelu, Piansensido, a Chega, Tonja Vesia. The Chega Asasa. The Chega Cola Ligingan, Lushamu, Tugua, say. အဲ့တော့လွယ်တဲ့ဟာနဲ့စီးနေပြောမယ်ဆိုပါတော့ဆံဝင်ကနေပြီးတော့၄ယူနစ်နော်၄ယူနစ်ထိုးရမယ်လို့ပြောတယ်၄ယူနစ်ပြောရမယ်လို့ပြောတယ်နော်၄ယူနစ်လို့ပြောတယ်၄ယူနစ်ဆိုတာအင်စူလင်ထိုးတဲ့ဒီဆိုအစိလေး လေးစိတ်ဆိုတော့ရှစ်ယူနစ်ထိုးရမှာကလေးယူနစ်ထိုးရမဲ့ပမာဏတဲ့၂ဆမြားသွားတယ်အဲ့ဒါဆိုတော့အဲ့ဒီတွေ့ကြတာကကြာသွားမှာမကြာသွားဘူးလားကြာသွားမယ်အဲ့တော့ဆေးကိုမှားပြီးတော့တောက်လိုက်ပြီလေမျက်စိကမမြင်မကန်းနဲ့ဒိုင်မက်ခရွန်တစ်လုံးတောက်အောင်မေးပြီးတော့နှလုံးတောက်လိုက်ပြီလေအစားအစာဆေးမြားမှားသွားသလားပြန်စမ်းစစ်ကြည့်ဖို့လိုလိမ့်မယ်နံပါတ်၁ကအစားအစာအစားအစာမနေ့တုန်းကဆေးတောက်ပြီ
แต่ตาอยู่อ่อนเปลี่ยนเส้นน่ะดีไอ้เนี่ยเปลี่ยนจากกรุงนี้ဖြစ်တယ်လုံးနေလုံးတထရှိတော့ကိုလက်လက်ကျင်ဟန်ထက်ပိုး၍လှူရှားမှုများသွားတဲ့အချိန်မှာလဲသူ့ယူတတ်ဒီကြာသွားနိုင်တယ်အဲ့တော့သူ့ယူတတ်ကြာရင်လဲဘာကြောင့်ကြာသွားလဲဆိုတာဆရာဝန်များရှာမယ်လူနာများလဲကိုယ့်ကိုပြန်ယူစမ်းစစ်ကြည့်ရမယ်အချက်ကတုံးချက်ပဲဖြစ်ပါတယ်သူ့ အဲ့ဒါဆိုရင်တော့ကျွန်တော်ရဲ့ဒီနေ့ဟောပြောခဲ့ရပြီးတလောက်နေပြဖြစ်ပါပြီတကူပဲကြံတယ်စစ်ဒီမန်နေဂျ်မန့်ကြီးရွတ်သွေးကြွရှိတဲ့လူများကိုယ်ကိုယ်တိုင်စီးရွတ်စီးသည်ဖြစ်စေကိုယ်မေဖေနေမကောင်းတဲ့ကြီးရွတ်သွေးကြွတဲ့စီးတွေတောင်းနေရနေရောအဖေကကောက်ပြီးတော့မင်းကရေချူမှိုက်စာယူဖြားတယ်အဲ့လိုဖြားတဲ့အချိန်မှာဆိုတော့တောင်းနေတဲ့စီးတွေကိုရက်ပြင်မလားဆိုတော့စီးတွေကိုဒီတိုင်းပ